chain do cha aung saung sain kha ya de malykhin ne a chan bulla ro pa win ne one friday fight 22 pyai mwe ji ga do 2023 khu ni zon la 23 ye di kane taw cha nei nya myama san do chain nya 9 na yi ga sa lo chi shu kwe ya cha do ma ba one friday fight 22 ye prathama so a thong do khan twa me pwe ga do tiyo fighter fan round ne shame a do gan lo ye middleweight dan khaw sin auk ga pwe tin ji be phit ba de ဆိုပါပြိုင်ပွဲကြီးမှာတွဲဆိုင်72ပါဝင်နေခဲ့တာဖြစ်ပြီးမာလီကင်နဲ့အာဂျန်ဘူလာတို့ရဲ့ပွဲကအဓိကကပတ်ပေါင်းစည်းပွဲဖြစ်ရှိနေခဲ့တာပါမြန်မာပြည်သက်တွေကြားမှာတော့မာလီကင်ကအနိုင်ရသွားမယ်ဆိုပြီးထင်ကြပေးနေကြပါတယ်ဒါအပြင်ဒီရိုက်တာကိုအနိုင်ယူပြတဲ့မာလီကင်ကိုမြန်မာပြည်သက်တွေပို့ပြီးသဘောကျခဲ့တယ်လို့ပြောရင်မှားမယ်မထင်ပါဘူး မာလီကင်ရဲ့အာဂျန်ဘူလာတို့ရဲ့ပရိုရက်ကော့တွေကိုကြည့်မယ်ဆိုရင်မာလီကင်က12ပွဲကစား12ပွဲနိုင်ထားပြီးအာဂျန်ဘူလာကတော့12ပွဲကစား12ပွဲနိုင်ရထားလို့တိတ်မကွာလာဘူးလို့ဆိုရမှာပါပွဲဝေးနေတဲ့ဘူလာနိုင်နဲ့ဒီပွဲသာအကောင်းဆုံးလုံးပြနိုင်ခဲ့ရင်သူ့အတွက်ဂုဏ်ယူစရာအခိုက်အတန့်မျိုးဖြစ်နေမှာဖြစ်ပြီးမာလီကင်ကတော့သမိုင်းဝင်တဲ့ရလက်မျိုးနဲ့ အာဂျန်ဘူလာကိုအနိုင်ယူပြမယ်လို့ဆိုထားခဲ့ပါတယ်။စိတ်ဝင်စားစောင့်ကြည့်ရမယ်။အာဂျန်ဘူလာနဲ့မာလီကင်တို့ရဲ့ပွဲစဉ်ကြီးကတော့ဒီနေ့ညမြန်မာစံတော်ချိန်9:00ကျင်းမှာကြီးကြရမှာပါ။MMA အားကစားပွဲတွေကိုမှကြိုက်နှစ်သက်သူတွေဖို့ဒီလိုပွဲမျိုးကလက်လွတ်မခံသင့်တဲ့ပွဲမျိုးဖြစ်နေတာဖြစ်ပြီးကြည့်လို့ရမယ့်နေရာတွေကိုတော့ဒီစကွက်ရှင်မှာပေါ်ပြပေးထားပါတယ်။ကြည့်ရှုနားဆင်ခ